Hello, gangs and girls, ladies and gentlemen, hacker and cracker. ဒီကျွန်တော်တို့အတင်းကနာတစ်ခုလေ့လာပါမယ်။မလေ့လာခင်အတင်းကနာနည်းနည်းပြောပြရမယ်။မိတ်ဆွေတို့ကျွန်တော် Lit activity နဲ့ Lit view ကြောင့်တရားပြောခဲ့တယ်။အဲဒီလိုပြောတဲ့အချိန်မှာကျွန်တော်က list နဲ့ပတ်သက်တဲ့အခြေခံအချက်လက်တွေဖြစ်တဲ့ app data တွေအကြောင်းကိုကောင်းကောင်းကြီးရှင်းပြပါရစေ။ database basic data 3မျိုး basic type 3မျိုးရှိတယ်။အဲ့ type 3မျိုးရှင်းပြခဲ့တယ်အခြားကျွန်တော်တို့ base expandable adapter တွေပါနောက်ကြရင်လေ့လာအောင်မယ်အဆင်ပြေမြင့်သွားတဲ့ခါကြရင်ပေါ့နော်အဲ့တော့ list နဲ့ပတ်သက်တာကိုကျွန်တော်ရှေ့ပိုင်းတင်ကန်းလာပါတယ်လောက်ခဲ့ပေးဘူးတယ်အဲ့တော့ဒီချာလေ့လာပါကျွန်တော်ရှင်းသင့်တာအားလုံးရှင်းပြီးွားတစ်လောက်ရှိတယ် adapter နဲ့ပတ်တိုင်အခြေခံအချက်အလက်ပေါ့ဗျာနော်အားလုံးပြီးပြီလားဆိုတော့ဘယ်သူကပြီးနိုင်မအောင်နော်ဒါဆိုတော့အားလုံးပြီးနိုင်ဘူးဒါပေမဲ့မိတ်ဆွေတို့ကျွန်တော်ကဒီတင်ကန်းလာ250အတွင်းတော့တော်တော်များများပြီးွားအောင်ဒီချာလောက်ပေးခဲ့မယ်အလိုမပြီးခဲ့တဲ့တင်ကန်းလိုင်းနဲ့အခက်ခဲအချို့ကိုလည်းကျွန်တော်က website ကနေတစင် codomania.com ပေါ့အဲဒီ website ကနေစအားလုံးကိုရှင်းပြရမယ်အဲဒီမှာဒီကမှာကျွန်တော်အဲ့ adapter တွေကိုဒီစားကျွမ်းကျင်အောင်လုပ်ပါနောက်ပိုင်း adapter နဲ့ပတ်တိုင်ကျွန်တော်စကားကိုဟာမှာမဟုတ်ဘူးရှင်းပြမှာမဟုတ်ဘူးအခုကျွန်တော်တို့စက်ပြီးလေ့လာရမယ့်တင်ကန်းစာကတော့ align ပြောဖို့ layout inflator ဆိုတဲ့တင်ကန်းစာ layout inflator နဲ့ပတ်တိုင်လည်းကျွန်တော်ရောင်းဝန်းဝါလုပ်ခဲ့တယ်ဒီအတွက်စိတ်မကောင်းကြအောင်ပြောရနေပဲအခုတေချာအသေးသေးကိုသွားကြမယ်အဲ့တော့ layout inflator ဆိုတာပါလဲပေါ့နော်အခု adapter ဆိုတာပါလဲတဲ့မာရေးထားတယ်ဒီခံမှာအဲ့တော့ကျွန်တော်ဒီမှာက layout တစ်ခုရှိတယ်ဟုတ်ပြီနော် layout တစ်ခုဆိုရင် xml file တစ်ခုရှိရမယ်ဟုတ်ပြီဒါက main.xml ရဲ့ layout ဟုတ်ပြီနော်ဒါကသူ့ရဲ့ xml file ဖြစ်မယ်ဒီဘက်ကအဲ့ဒီ xml file ကို java object ပြောင်းလာရင်အဲ့ဒီပုံစံလေးဖြစ်နေနိုင်မယ်နော် create on create content view ဆိုပြီးတော့ content view ကို create လုပ်တဲ့အခါမှာဒီလိုပုံစံလေးဖြစ်နေလိမ့်မယ်ဒီနှစ်ခုကတစ်ခုပဲဒါပေမဲ့ဒီကောင်က XML အနေနဲ့ဒီကောင်ကကြတော့ကျွန်တော် Java object အနေနဲ့ကုတ်ပြောင်းပြီးတော့ UI တစ်ခုအနေနဲ့ပေါ်ပြထားတာအဲ့တော့ကျွန်တော်နောက်ထပ် button လေးတစ်ခုကိုတိဆောက်ခြင်းနဲ့ဗျာဒီအချိန်ဒီမှာဟုတ်ပြီနော်အဲ့တော့ sorry အဲ့ဒါမတိုင်ခင်ပေါ့ okay ဒီ main မှာ related layout တစ်ခုရှိမယ်အဲ့ဒီ related layout မှာ my related ဆိုတဲ့ ID ရှိမယ်ဟုတ်ပြီနော်ဒီစာမျက်နှာနော်တကယ်တော့UI အနေနဲ့မြင်ရမှာဒါကျွန်တော်က XML code အနေနဲ့ရေးထားတာသူ Java object ပြောင်းလာရင်အဲ့ဒီပုံစံက UI အတိုင်းမြင်နေရ list main list မှာ add ထည့်လိုက်တယ်โอเคကဲအဲ့တော့တော့ကျွန်တော်တို့က main မဟုတ်ဒီမှာကျတော့ not button.xml ပေါ့နော်ဒီမှာကျွန်တော်နာမည်မားရေးထားပြန်ပြီကျေးဇူးတွေတိခံပါကျွန်တော်လည်းအလုပ်တစ်ဖက်နှစ်ဖက်သုံးဖက်အလုပ်တွေအများကြီးကြားရနေပြီးမရရအောင်အတန်တွေးနေတာကျွန်တော်စာအုပ်လေးထုတ်ချင်တယ်ဒီကြကြအလုပ်တွေလုပ်ချင်တယ်ပေါ့အရင်ကဆိုကျွန်တော်တင်ကန်းလာရင်အများကြီးလုပ်ခဲ့ရဒါပေမဲ့ရတော့ကတော့ပဲတင်ကန်းသားတစ်ခုဖြစ်စေဘာသာရပ်တစ်ခုဖြစ်စေအဆုံးအထိမသွားခဲ့ဘူးအခုတော့ကျွန်တော်စာအုပ်ထုတ်มาလည်းဖြစ်တာတစောင်းနောက်တစ်ခုကျွန်တော်ပေါ်မှာမှတ်တိုင်တချို့ဖြစ်သွားအောင်ရဲ့အဓိကပေါ့ဗျာငွေရဖို့တချို့ပါတယ်ကျွန်တော်စာအုပ်ရောင်းပြီးဘွားတချို့ရက်ဘွားရက်ဒီဖို့အတွက် program ဘာသာရပ်တွေနဲ့တင်ကန်းသားပြန်လုပ်ပေးပြီးတော့ခုလဲခုညင်ကျွန်တော်ဘွားရက်ဒီဖို့လည်းအဆင်ပြေအောင်ကြိုးစားနေတယ်ကျွန်တော်လုပ်နေတာနောက်တစ်ချက်ကကျွန်တော်ဘွားမှာကောင်းတာချီချီလုပ်ခဲ့တာချီချီမဟုတ်ပါဘူးမကောင်းတဲ့အလုပ်တွေလုပ်ခဲ့တယ်စိတ်ပြပြခဲ့တဲ့အချိန်တွေလည်းရှိခဲ့တယ်ဒါပေမဲ့ကျွန်တော်အခုသမီးလေးလေးနဲ့ရှိပြီကျွန်တော်သမီးလေးတက်ကြီးလိုက်သူ့ဖေကဘာလုပ်လဲလို့မေးပြီဘာလုပ်လို့လဲလို့သူစဉ်းစားတဲ့အခါကျရင်အခုလိုသင်ခန်းစာလေးလုပ်ခဲ့ဆိုတော့သူ့အနေနဲ့တအားမျက်နှာမငယ်အောင်ပေါ့ okay good အဲ့တော့ကျွန်တော်သင်ခန်းစာလေးကိုတိကျတရားလုပ်ရပါမယ်ဘာသာရပ်တစ်ခုဆိုရင်တစ်ခုကိုတော်တော်ကြီးကိုစုံစုံလင်လင်ပေါ့မိတ်ဆွေတို့ကိုချရာပေါ့ကိုဟို sustainable ပဲဖြစ်သွားအောင်ပေါ့ self confidence တွေကောင်းကောင်းရှိသွားတဲ့အဆင့်ထိကျွန်တော်တင်သွားပေးမယ်အကုန်လုံးတော့ကျွန်တော်မလုပ်နိုင်ပါဘူး။ဘာဖြစ်လို့လဲဆိုတော့တကယ်အဆင့်မြင့်လာတဲ့အမြ programming ဘာသာရပ်တွေကပို့ပြီးတော့ plugin တွေများလာတယ် API တွေပို့ပြီးပေါ်လာမယ်။ဒီအတွက်ကြောင့်ကျွန်တော်အခုလုပ်ပေးထားလဲနောက်နှစ်ကြာရင်ဆက်တိုးမှာပဲ။နောက်တစ်နှစ်ကြာရင်ဆက်တိုးမှာပဲ။အားလုံးမပြီးနိုင်ပါဘူး။အဲ့တော့ကျွန်တော်ပြီးနိုင်တော့အကုန်လုံးလုပ်သွားပေးမယ်။အဲ့ဒီတော့ကပြန်ပြောမယ်ရှုပ်သွားလို့။ဒါ main.xml ရှိတယ်။ဒါလေးကို make sure button.xml လို့မြင်နော်ဒုတိယတစ်ခု။အဲ့တော့ button.xml ဒီကောင်ရှိရယ်။ xml file နှစ်ခုရှိရယ်။ main.xml အတွက် layout viewer ပါရယ်လေ။ဟဲ့ layout view ပေါ် main.xml အတွက်ကဘာလို့ပဲကူလဲဒီကောင်တော့ဟုတ်ပြီအဲဒီကောင်နဲ့ဒီကောင်နဲ့ကတော့မဆိုင်ဘူးဗျဒီအောက်ကကျွန်တော်တို့ရဲ့ button.xml ဖြစ်မယ်ဒီကောင်ပေါ့နော်အဲကောင်နဲ့ဒီကောင်နဲ့ကတော့ဘာမှမဆိုင်ဘူးဒီကောင်ပေါ့ပြထိုးလိုက်အဲဒီကောင်နဲ့ကတော့ဘာမှမဆိုင်ဘူးအဲ့တော့ဆိုင်အောင်ကျွန်တော်တို့ကလုပ်ချင်တယ်အဲ့ဒီ button.xml မှာဘာပါလဲဆိုတော့ button အတွက်ကုတ်တချို့ပါတယ်ဟုတ်ပြီ layout ဝင်နဲ့ layout ဟိုင်းနဲ့ button ရဲ့ text ဖြစ်တဲ့ဟာလို့ဒီအဲ့ဒါဆိုတော့ကျွန်တော် button လေးတစ်လုံးရလိုက်မယ်အဲ့ဒီမဆိုင်တဲ့ကောင်ပေါ့နော် define file လုံးဝမဆိုင်ဘူးမဆိုင်တဲ့အချိန်ဒီမှာကျွန်တော်ကဆိုင်အောင်လုပ်ချင်တယ်ဘလို့ဆိုင်အောင်လုပ်ချင်လဲဆိုတော့ဟဲ့ဒီကုတ်ကနေပြီးတော့ပေါ်ပြနေတဲ့ UI ဖြစ်တော့ဟဲ့ဒီ UI ထဲမှာဒီတော့ဒီ layout UI ထဲမှာကျွန်တော်တို့ရဲ့ button လေးကိုလာပြစ်ထည့်ခြင်းတယ်ဒီရဲကိုလာပြစ်ထည့်ခြင်းတယ်ဒီလိုလုပ်ငန်းစဉ်မျိုးကို Android မှာလုပ်ပေးနိုင်တာကတော့ layout inflator ကလုပ်ပေးနိုင်တယ်အဲ့တော့ကျွန်တော်တစ်ချက်ကြည့်လိုက်မယ်ဟဲ့လို button လေးပေါ်လာသေးတယ်ပြန်ကြည့်မယ်
button လေးကိုကျွန်တော်ဒီမှာပေါ်လာသေးတယ်ဒါပေမဲ့ button လေးနဲ့ဒီနောက်ခံ view ဖြစ်တဲ့ related layout เนี่ยတခြားစီပဲသူတို့နှစ်ယောက်က file တခြားစီမှာရှိနေတာ XML file မတူညီတဲ့ XML file မှာရှိနေတာအဲ့တော့မတူညီတဲ့ XML file မှာရှိနေတဲ့တန်ဖိုးနှစ်ခုကိုတူညီတဲ့ file တစ်ခုထဲမှာပဲတူညီတဲ့ file တစ်ခုအနေနဲ့ပေါ်ပြခြင်းကျွန်တော် layout inflator တုံးတယ်လို့ message တော့ပေါက်တာအဲ့တော့ပေါ့ပြီနော်မိတ်ဆွေတို့ကျွန်တော်တို့မှာ related layout အတွက် assignment detail ရှိတယ်ဒီ assignment အဲ့ဒီမှာကျွန်တော်တို့ button view အတွက် assignment အဲ့ဒီ button view ရှိတယ်အဲ့ဒီ button view လေးကိုကျွန်တော်တို့ကအဲ့ဒီ layout related layout ရဲ့ assignment တွေကိုဝင်ပြီးအဲ့လိုလာပေါ်ပြခြင်းတယ် sorry အဲ့လိုလာပေါ်ပြခြင်းတယ်ဒါဆိုရင်ကျွန်တော်တို့က layout inflator class ကိုသုံးရလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီသင်ခန်းမှာအဲ့ဒီ layout inflator ကိုလည်လာအောင်ပါ layout inflator ကဘာလုပ်လဲဟုတ်ပြီ layout inflator ရဲ့အလုပ်ကကျွန်တော်တို့ရဲ့ xml view ဖြစ်တယ်။ဟဲ့ button.xml ကျွန်တော်ဒီမှာမှားရေးထားရယ်နော်ဒါပြဖြစ်ရမှာလဲ main.xml ဖြစ်ရမှာ။အဲ့ sorry button.xml ဖြစ်ရမှာအခု main.xml ဖြစ်နေတယ်။အဲ့ဒီ button.xml ဆိုတဲ့ xml file ဟဲ့ဒီ xml code တွေကို java view object ဖြစ်အောင်ပြောင်းပေးတယ်။မှာ view ကိုကျွန်တော်အထူးပြုပြီးတော့အအောင်ပြောင်းတာမိတ်ဆွေတို့ကြည်ပါ။ java object ဒါပေမဲ့ java var object လဲ java ရဲ့ view object UI object ပေါ့ဗျာနော် UI object ဖြစ်အောင်ပြောင်းပေးတယ်ဘာလို့လဲဒီ XML code ကိုဘယ်သူကလဲ layout inflator layout inflator လို့ပြောတော့မှာ layout inflator ပြောင်းပေးတာအဲ့တော့ layout inflator တစ်ချက်လောက်ကြည့်ကြည့်ရအောင် layout inflator က class တစ်ခုဖြစ်တယ်အဲ့ layout inflator class မှာကျွန်တော်တို့က static method inflator ဆိုတာရှိတယ် inflate ရှိတယ်အဲ့ inflate ကကျွန်တော်တို့ရဲ့ UI ပြောင်းလဲခြင်းဆိုတဲ့လုပ်ငန်းကိုလှုပ်ဆောင်ပေးတာအဲ့တော့မိတ်ဆွေတို့ရိုးရိုးရှင်းရှင်းပဲတွေးထားလိုက် layout inflator ဆိုတာဘာလုပ်တာလဲ layout inflator ဆိုတာက xml file တွေကို java object ဖြစ်အောင် java view object ဖြစ်အောင်ပြောင်းပေးတာဟုတ်ပြီအဲ့တော့ java view object ဖြစ်ပြီဆိုရင်လည်းကျွန်တော်တို့ဟဲ့ဒီ java view လေးကိုလာထည့်လို့ရပြီအရင် button မရှိတဲ့မြင်ကွင်းတွေကို button ဆိုတဲ့ view လေးကိုလာထည့်လို့ရပြီဘာကြောင့်လဲ java object ဖြစ်သွားလို့အဲ့တော့ဒီတိုင်းတော့လာထည့်လို့မရဘူး java view object ဖြစ်အောင်ပြောင်းပြီးမှထည့်ရမယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အခြား xml file ဖြစ်တဲ့ဟဲ့ဒီ button.xml file ကို java object ဖြစ်အောင် layout inflator class ထဲက inflator ဆိုတဲ့ method သုံးပြီးပြောင်းပြီးတော့ဟဲ့ဒီ java object ui နဲ့ကိုလာထည့်ပေးလိုက်တယ် okay good ကျွန်တော်အနေနဲ့ကတော့ဟိုအဲ့မြင်းချောင်းကြီးဆွဲပြတာအရသာကြီးရှိနေတာဒါမိတ်ဆွေတို့အနေနဲ့မျက်စိရှုပ်နေလာတော့ကျွန်တော်လည်းမပြောတတ်ဘူး good အဲ့တော့မိတ်ဆွေတို့သဘောပေါက်သွားပြီနော်နောက်ဆုံးကျွန်တော်တစ်ခေါက်ပြန်ပြောအောင်မယ်ကျွန်တော်ကမတူညီတဲ့ file နဲ့ file ရှိတယ်ဗားလေလေ main.xml နဲ့အဲ့ဒီ main.xml file နဲ့အောက်မှာကျွန်တော်စလုံးပေါင်းမရထားတဲ့ button.xml file ပေါ့เนาะဒါ button.xml file လို့မြင်ရတော့ဒီကောင်အဲ့တော့ဒီ file နဲ့ file ရှိတယ် main.xml ကဘာကိုအလုပ်လုပ်လဲအဲ့ဒီ java object java view object ကိုတိစောက်ပေးတယ်ကျွန်တော်အဲ့ဒီ java view object ထဲမှာမတူညီတဲ့ဒီ button.xml file ကိုလာပြီးလာထည့်ခြင်းနဲ့ button လေးတစ်လုံးအဲ့တော့နံပါတ်1ဘာလို့ရလဲကျွန်တော်တို့ကအဲ့ဒီ main button.xml file ကို java object ဖြစ်အောင်ပြောင်းလဲပေးရတယ် java object ဖြစ်အောင်ပြောင်းလဲပေးရတယ်ပြောင်းလဲပြီးဒီမှာလာထည့်ရတယ်ပေါ့အဲ့တော့ java object ဖြစ်အောင်ပြောင်းမိနိုင်တာဘယ်လိုလဲလဲအဲ့ဒီ layout inflator class ကပြောင်းလဲပေးနိုင်တယ်ဒီတော့ကျွန်တော်တို့ layout inflator class တောင်းလေ့လာကြမယ် layout inflator class က class ကိုကျွန်တော်တို့ခေါ်သုံးတော့မယ်ဆိုရင် get layout inflator ဆိုတဲ့ method နဲ့ခေါ်လဲရတယ်လို့ဒီ get layout inflator context ကနေတိုက်ရိုက်ရဦးတာเนาะခဏကြာမယ်ဆိုလက်တွေ့တွေ့ရလိမ့်မယ်ဒါမှမဟုတ်ရင်ကျွန်တော်တို့က context ကတစ်ဆင့် get system service ဆိုတဲ့ method ကိုခေါ်အဲ့ဒီ get system service ရလာတဲ့အချိန်တိုင်း system service ထဲမှာ system service တွေအများကြီးရှိရအောင်เนาะနောက်လက်တွေ့မှာမိတ်ဆွေအများကြီးလေ့လာလိုက်မယ်အဲ့ဒီ system service တွေအများကြီးတွေမှာကျွန်တော်က layout inflator service ကိုလမ်းယူပါမယ် okay ဒီနှစ်နည်းနဲ့ကျွန်တော်တို့က layout inflator class ကိုလမ်းခေါ်နိုင်တယ် layout inflator class ကိုရပြီဆိုရင်ကျွန်တော်က layout inflator class ထဲက static method ဖြစ်တဲ့ inflate ကိုတုံးလို့ရပြီအဲ့ဒီ inflate เนาะဒီကျွန်တော်ဆုံးမပြောခဲ့လို့ပဲ layout inflator class က UI ဖြစ်အောင်ပြောင်းလဲပြီဒါပေမဲ့ပြောင်းလဲတဲ့ခါကျရင်တော့ဒီ inflate method ကိုအသုံးပြုပြီးပြောင်းလဲတာဒီ inflate method ကလည်း layout inflator class ထဲမှာရှိတာအဲကြောင့်မို့ကျွန်တော်တို့က layout inflator class ကို number 1ခေါ်ပြီးမှသူ့ထဲရရှိရသူ့သားသမီးဖြစ်တဲ့ inflate method ကိုလမ်းခေါ်လိုက်တာကြွအဲတော့ inflate method ကဘာလို့ပြီးမှလဲ inflate method ကကျွန်တော်တို့ကို java view object ကိုဖန်တီးပေးလိမ့်မယ်ကဲဖန်တီးတဲ့ခါကျရင်တို့ကဒီမှာ layout inflator class ကိုကခေါ်တယ် layout inflator dot ဆိုပြီးတော့ inflator လို့လမ်းခေါ်လိုက်တယ် sorry inflate ဒီကတီးရတာမပါဘူးဒီဒီ inflator layout inflator ဒီ object က layout inflator object เนาะဒီကနေရလာမယ့်အကောင်းပေါ့เนาะ get layout inflator အဲ့ဒီ object ကနေကျွန်တော်က inflate ဆိုတဲ့ method ကိုလမ်းခေါ်လိုက်မယ် er မပါဘူး inflate inflate ပဲ r မပါဘူးပြောတာကျွန်တော်စလုံးမောင်းတူတော့မားတယ်ခွန်းလို့ပါအဲ့တော့ inflate ဆိုတဲ့ method ကိုခေါ်လိုက်မယ်ခေါ်လိုက်ဒီ method เนาะကျွန်တော်တို့ဟဲ့ inflate ဆိုတဲ့ method ကိုသူကပဲ static method ဖြစ်တဲ့အကြောင်း dot ခံပြီးချေချေလမ်းခေါ်ရုံနေမယ်အဲ static တော့မဲဆိုလို့ static အကြောင်းကောင်းကောင်းသိခြင်းပဲဖြစ်စေတခြား java နဲ့ပတ်သက်တဲ့အချက်တွေသိခြင်းဖြစ်စေကျွန်တော်တော့သင်ခန်းစာ free သင်ခန်းစာနဲ့ java စာအုပ်တော့အုပ်ထုတ်မယ်
ရှင်းအောင်ဖော်ပြထားလိုက်မယ်အဲ့ဒီမှာအဲ့တော့ကျွန်တော်က inflation မှတ်တမ်းထဲမှာဘာတွေပါလဲပါရမီတာနှစ်ခုပါတယ်ပါရမီတာနှစ်ခုပါတာရှိရဲ၃ခုပါတာရှိရဲလောလောဆယ်ကျွန်တော်အရှင်းဆုံးနဲ့အယိုးဆုံးနည်းကိုပဲလေ့လာအောင်မယ်ပြီးတော့ကျွန်တော်ခပ်ပဘီတနဲ့ဆိုတဲ့ဟာတွေကိုလေ့လာအောင်မယ်နော်အဲ့တော့ကြာကြည့်မယ်ဆိုမတ်တူသူ့မှာကျွန်တော်တို့ကပါရမီတာနှစ်ခုရှိရဲပထမပါရမီတာ in resource ပဲဒုတိယပါရမီတာက view group parent ကြောဒါတွေကဘာကိုပြောတာလဲရပြီကျွန်တော်ပြောပြရမယ်ဟဲ့လို့ကိုဒါလောလောဆယ်မိတ်ဆွေဒီနှစ်ခုရှိရဲ in resource ရဲ view group parent ရဲ့ဟဲ့လို့ခေါ်လိုက်ရင်ကျွန်တော်ဘာရလာမှာလဲဆိုတော့ java view object တစ်ခုရလာလိမ့်မယ်ဟုတ်ပြီနော် java ဘာကြောင့်လဲ inflator ကိုကျွန်တော်အဆုံးကပြောခဲ့လို့ java view object တစ်ခုဖန်တီးပေးရကောင်းမလားအဲ့တော့ in resource ဆိုတာဘာကိုပြောတာလဲ in resource ဆိုတာကကျွန်တော်တို့အဆုံးကဆိုရင်ဒီမှာတစ်ချက်ပြန်ကြည့်မယ်ဆိုကျွန်တော်တို့က button လေးဖန်တီးနေတာမလား button လေးကိုလာထည့်နေတာမလားဘယ်သူကထည့်ပေးမှာအောင်လေးရောက် inflator class ကအဲ့လေးရောက် inflator ရာ bare resource အနေရယူအောင်လဲဟဲ့ဒီ main.x မှာအဲ့မဲ့ကျွန်တော်စလုံးပေါင်းမားရေလို့ပြောခဲ့တယ် button.x ကမှငါနေ resource ရရမှာပေါ့အဲ့တော့ resource ကိုပြောမယ်ဆိုရင် java object ဖြစ်လို့တဲ့ resource ကဟဲ့ဒီ button.x မှာ resource ကျော်အဲ့တော့အဲ့ဒီ resource ကိုယူပြီးကျွန်တော်ဖန်တီးရမှာအဲ့ဒီ resource ကအခုကျွန်တော်ပြောနေတဲ့ဟဲ့ဒီ in resource ကိုပဲပြောတာပါပဲဟုတ်ပြီနော် button.x မှာမဟုတ် xml file ပြီးရင်ကျွန်တော်က view group parent ရှိတယ် view group parent ဆိုတာဟဲ့ဒီကျွန်တော်တို့ရဲ့ resource အတွာ parent ကဘာလို့ဖြစ်မလဲလို့ပြောတာ parent ဆိုတာ view group ဆိုတာကျွန်တော်ကအမှ xml file တိဆောင်ကျွန်တော် linear လေးရောက်တိဆောင်တယ် linear လေးရောက်တယ်မှာ button ထည့်ရင်ထည့်တယ် text view ထည့်ရင်ထည့်တယ်အဲ့ဒီ button တော့မဟုတ် text view ရဲ့ parents က linear လေးရောက်ဖြစ်သွားတယ်အဲ့ဒါကိုကျွန်တော်က view group parent လို့ပြောတာတကယ်လို့ view group parent မရှိဘဲနဲ့ကျွန်တော်နားထားမယ်ဆိုရင်တော့ဟဲ့ဒီ resource ထဲမှာရှိတဲ့ child view ကသူ့ရဲ့ parent view group ပါပဲအဲ့ဒီ view ပါပဲဟုတ်ပြီဒီမှာနည်းနည်းရှုပ်သွားတယ်စိတ်မပူပါနဲ့ခဏကြာနားလည်လာလိုက်မယ်အဲ့တော့ဟဲ့ဒီလိုဖန်တီးလိုက်ရင်ကျွန်တော်ဘာရလာမလဲ view object တစ်ခုရမှာပေါ့ကျွန်တော်ပြောတာ inflator view object တစ်ခုဖန်တီးပေးရလို့ကျွန်တော်ပြောတာဟုတ်တယ်မလား view object တစ်ခုရလာလိုက်မယ်အဲ့ဒီ view object ရလာရင်ကျွန်တော်တစ်ချက်ပြန်ပြောပြမယ်ဟဲ့ဒီ resource ဘာကိုပြောရလဲအဲ့ဒီ view ကိုဖန်တီးမယ်ကျွန်တော်တို့ရဲ့ xml file ကိုပြောတာအဲ့ဒီ view group ကဘာလုပ်ရလဲကျွန်တော်ရဲ့ parent layer of button button လေးရဲ့ parent layer button လေးဖြစ်လာမယ်ဒီ xml file ထဲမှာရှိတဲ့ button လေးရဲ့ parent layer ခဏကြာရင်လက်တွေ့တွေ့ရမယ်ခဏလေးတိခန့်ဆောင်ပါသူက option နဲ့ဖြစ်တယ် option နဲ့ဆိုတာထည့်လဲရတယ်မထည့်လဲရတယ်ကျွန်တော်တို့နားထားလဲရတယ်ဘုရားပြောခြင်းအဲ့တော့အဲ့တော့ button x review တကယ်လို့များ option တွေဆိုရင်ကျွန်တော်ဘာမှမထည့်ပဲထားခဲ့မယ်ဆိုနားလို့ထားခဲ့မယ်ဆိုရင်ဒီနေရာမှာပေါ့ parameter မှာဒီ parameter မှာကျွန်တော် nu r n ဘာမှမရှိတဲ့တန်ဖိုးကိုပေးခဲ့မယ်ဆိုရင် space member ကိုပေးခဲ့မယ်ဆိုရင်ဒါဆိုရင်တော့ space မဟုတ်ဘူးဗျာနားပါပဲအဲ့ဆိုရင် button က review ဖြစ်လိမ့်မယ်အဲ့တော့လောလောဆယ်နားမလဲသေးဘူးကိစ္စမရှိဘူးကျွန်တော်ဒီအဆင့်အထိကိုလက်တွေ့ပါပြီး project တစ်ခုတည်ဆောက်ကြည့်မယ်ကျွန်တော်တို့တစ်ဖြည်းဖြည်းပဲပြန်ရှင်းပြီးတည်ဆောက်သွားလိုက်မယ်ကျွန်တော်မိတ်ဆွေတို့ကောင်းကောင်းနားလည်သိခြင်းနဲ့ number 1ကျွန်တော်တို့ကအဲ့ဒီအခြေအနေပဲတွေ့ကြည့်အောင်မယ် good ဒီအခြေအနေမှာပဲเนาะ main.x မှာရှိမဲ့ဒီတွက်၄ရောက်ဖိုင်ဖြစ်နေတယ်အဲ့ဒီရောက်တော့လုပ်မယ်အဲ့တော့ဒီကောင်တင်ငန်းသားကိုကျွန်တော်ကအတစ်လောက်လိုက်မယ်မိတ်ဆွေတို့ဟောတစ်ချက်တိခံပြီးတော့ကြည့်တကယ်တော့ဒီ grid layout မှာပဲကျွန်တော်လာလုပ်ချင်တာဒါပေမဲ့ထားလိုက်တော့မလုပ်တော့ဘူး android application project grid layout ထဲမှာတခြားတန်ဖိုးတွေလည်းအများကြီးလုပ်မယ်စိတ်ကူးတာဒါဒီကုလို့မလုပ်တော့ဘူးကြာတစ်ခုစီပဲတွားတော့မယ်ကျွန်တော် name ကို le1li@inflator.sample လို့ပြောလိုက်မယ်ကျို့ကျွန်တော်တို့ကဒီမှာကျတော့ project 0026_ လို့ကျွန်တော်ပြောထားမယ်ပြီးတော့ဒီက0026ကိုတစ်ချက်ဖြတ်ထားပြီးတော့ wifi.color.areas.android.developer.school လို့လည်းခေါ်လို့ရပါတယ်အဲဒီကုမ္ပဏီမှာ AD Star ကုမ္ပဏီပေါ့ဗျာကုမ္ပဏီရတာဒါပေမဲ့သူရဲ့ branches အနေနဲ့တင်းဖွင့်ထားတာ choose မှာကျွန်တော်ကြိုက်တဲ့ဥစ္စာတစ်ခုကိုရွေးလိုက်မယ်နံပါတ်ထောင်ထားတာလေးယူလိုက်မယ်ဒါရီကကျွန်တော်မရှင်းပြတာမဟုတ်ဘူးမိတ်ဆွေတွေကသင်ခန်းစာကိုကြော်ကြည့်ရလို့ရှင်တစ်ချက်တော့ပေါ့အောင်မှာကျွန်တော်အားလုံးကိုအစစ်စစ်ရှင်းပြခဲ့တာအဲ့တော့ရှေ့ကသင်ခန်းစာတွေကိုမမြင်ခဲ့လို့ဒါကျွန်တော်ဘာလုပ်နေလဲမိတ်ဆွေတို့မသိချင်းဖြစ်လိမ့်မယ်ရှေ့ကသင်ခန်းစာတွေကိုလေ့လာခဲ့ပြီးရလူနေတော့အလွယ်လေးပဲလေ့လာရင်မတည်ဆိုရင်မိတ်ဆွေနည်းနည်းခြာသွားပြီအစားအနေပြန်လေ့ကျင့်ပါခဏဆောင်မယ်ကျွန်တော်တို့ကိုအားလုံး Android SDK package တွေကောအားလုံးကိုဝင်တင်ပေးနေတယ်ရလာပါပြီဒီမှာကျွန်တော်တို့ဘာပဲလုပ်ထားမလဲအမှအထူးဆက်မလို့ဘူးဒီမှာကျွန်တော် related layout တစ်ခုရှိမယ်လို့ပြောထားတယ်ဟဲ့ဒီဘက်နဲ့ချိန်ပြီးပဲအလုပ်လုပ်မယ်အတိအကျပဲမိတ်ဆွေတို့နားလည်မှုပို့ပြီးရှင်းသွားအောင်လို့အဲ့တော့ main.x မှာရှိမယ်သူမှာ related layout ရှိမယ် idea my related တဲ့ good အဲ့တိုင်းပဲကျွန်တော်အတိအကျတော့ပေးမယ်အဲ့တော့ margin တွေကိုတစ်ချက်ဖြတ်ထားသူမှာကျွန်တော် id ထည့်မယ် id apply sign ဒီမှာ my reladen related control shift f format ချမယ် control s ချမယ်ဒီ view တစ်ခုရှိနေပြီအဲ့ဒါပဲ view ကဘာပဲလဲကျွန်တော်တို့ရဲ့ hey view ပဲပေါ့နော်အမှမှာကျွန်တော်တို့ကနောက်ထပ် separate xml file တစ်ခုရှိမယ်လို့ကျွန်တော်ပြောထားတယ်။ဟဲ့ဒီ separate xml file ပဲ
ตัวจอนามบายเลยบอกว่าอะไรบัตรนอ x มาลงไปไหมแล้ว spray x มาฟังจอตัวที่สองไหมให้เลี้ยวฟูรามา right click top p n u and y x มาฟังตัวจอว่า p u t t 1บัตรunderscore custom บัตรนอ x มาลงนามบีเลยไหม c u s t 1 custom underscore p u t t 1บัตรนอ x มาลงนามบีเลยเอาไปเนาะโอ้ Android SDK เนี่ยโอ้ button dot x มาในฝ่ายชื่อนี่มาสุดๆเราไม่จี้อะไรอยู่ชื่อกลางชื่อไหนเอาไป button dot x มาฝ่ายอย่าไปดีเนี่ยมาเรา button list ลงไปสวยแท้ทําไปสุดจะแช่จริงๆเราว่า button dot x มาบ่ามาบ่าว button view ทุกคู่ไปป่ะเออเราเจอ button view ทุกคู่ดีซะ button list ทุกคู่แท้ไล่มั้ย button view ทุกคู่ได้ป่ะสมมุติมา linear layout เนี่ยนะเราจะแช่ဖြတ်ထားလိုက်ဒီကောင်မှာကျွန်တော်တစ်ချက်သွားယူထားလိုက်ဒါတော့မထည့်လို့မရဘူး x မှာ resource ကိုညွှန်းလိုက်ကောင်းအဲ့ကောင်ကိုပဲတစ်ချက်ပြထားလိုက်ဒီကောင်ကို linear layer ကိုဖြတ်ထားလိုက်အဲ့တော့ကျွန်တော်ရဲ့ဒါ pattern အတွက်ဟိုဒါ xml file ရပြီ pattern ရှိတဲ့ xml file ဒါလေးပေါ့နော် pattern အဲ့ဒီ pattern လေးကအဲ့ဒီ main နဲ့ file to file ဒီပါရှိရနော် main တော့ xml နဲ့ custom pattern တော့ xml file တစ်ခုတွဲနေတာမဟုတ်ဘူးအဲ့ဒီမဟုတ်တဲ့အခြေအနေမှာကျွန်တော်ကဟဲ့ main တော့ xml file ထဲမှာဒီဘက်က custom တော့ xml တိစောက်ထားတဲ့ဒီ pattern လေးကိုလာရောက်စီခြင်းနဲ့အဲ့လိုအခြေအနေမှာကျွန်တော်တို့က inflator ကိုသုံးရတယ်လို့ကျွန်တော်ပြောခဲ့တယ်။အဲ့တော့ကျွန်တော်ဘာလုပ်မလဲ။အဲ့ဒီ button လေးကိုဒီနေရာမှာရောက်အောင်လို့ relative layout ထဲမှာရောက်အောင်နော်။ဒီ area က relative layout area မလား။အဲ့ထဲမှာ button ကိုရောက်အောင်ကျွန်တော်ကလှုပ်သွားပါလိမ့်နော်။အဲ့အတွက်ကြောင့်ကျွန်တော်ဘာသုံးရမလဲလဲ။ mesh ကိုပြောခဲ့တယ်။ number 1ကအဲ့ button လေးကို java view ဖြစ်အောင်လို့ကျွန်တော်တို့တစ်ချက်ပြောင်းအောင်။ java view object တစ်ခုဖြစ်အောင်။ပြောင်းဖို့အတွက်တော့မှာ layout inflator class လို့ပြောခဲ့တယ်။ဒီအဲ့တော့ဒီမှာလည်းကျွန်တော်နောက်တစ်ဆင့်ထပ်ပြောတယ်။ layout inflator class ကိုရခြင်း get layout inflator နဲ့ရယူရင်ရယူမယူခြင်းကြောင့်ဟာ contest တရား gas system အစားပဲ layout inflator စားပဲဆိုပြီးယူအဲ့တော့အလွယ်နည်းပထမတစ်ခုကိုကျွန်တော်ယူပြမယ်အဲ့တော့ main ကိုတွားလိုက် main တော့ကြာပါဘူးပြီးရင်ဒီမှာတန်ဖိုးတွေအားလုံးဖြတ်ထားပြီးရင်ကျွန်တော် number 1ဘာလုပ်မလဲဆိုတော့ဟဲ့ဒီတွေကိုထည့်မှာမလားကျွန်တော်ဟာဒီ summary တွေကိုထည့်မှာအဲ့ဒီ summary မှာရှိတဲ့ layout ဖြစ်တဲ့ related layout ကိုကျွန်တော်တို့က reference သွားလောက်ထားအောင်ပြီးတော့အဲ့တော့ဒီမှာလာပြီး private ကျွန်တော်ရဲ့ related layer out လို့ပဲကျွန်တော် related layer out လို့ပဲနာမည်ပေးလိုက်မယ်ပြီးရင် control shift owner related layer ကို import လုပ်မယ်ဒါ declare လုပ်တာပြီးရင်ကျွန်တော်က out x equal to initializing လုပ်တယ်ဒါမှမဟုတ်ကျွန်တော်တို့က reference လုပ်တယ်လို့လည်းပြောလို့ရတယ် initialize လုပ်တာပေါ့ဒါ initialize လုပ်တယ်ဆိုပို့တင်တော့ပါတယ်အဲ့တော့ initialize ကျွန်တော်လုပ်ကြမယ်ဘာလဲသူက related layer တစ်ခုဖြစ်ကြောင်း control shift related layer တစ်ခုဖြစ်ကြောင်း custom ဖမ်းမယ် related layer နဲ့ပြီးရင်သူ့ကိုကျွန်တော်တို့ကခဏလေးပေါ်စကြလို့ file by id ဆိုပြီးတော့ r.id.myrelative ဆိုခေါ်ပေးလိုက်မယ်ဒါဆိုကျွန်တော်က relative layout ရှိတဲ့ file မှာတခြားသိနေပြီမိတ်ဆွေတို့ကအဲ့ဒီ relative layout ထဲကိုအဲ့ဒီကြားထဲမှာဘာလို့လာထည့်မအောင်ဒီ button လေးကိုလာထည့်မှာဒီ button လေးကို come on double click နှိပ်ပြီးတွားတာမတွားဘူးဒီ button လေးကိုဘယ်ထဲမှာလာထည့်မအောင်ဒီထဲမှာဒီလိုလာထည့်မှာဒါပေမဲ့ဒီလိုကြီး copy ကူးမထည့်ဘူးကျွန်တော် dynamically java နဲ့လမ်းထည့်မှာဆိုတော့ဥစား application run time မှာเนาะအဲ့တော့ကျွန်တော်ဘာလုပ်မလဲဟဲ့ဒီnumber 1ကျွန်တော်က layout inflator class ကိုရယူလာမယ်အဲ့တော့ layout inflator class ကိုသွားပြီးရယူမယ် layout inf validity က inflator object တခု lf ကိုကျွန်တော်တိစောက်လိုက်မယ်သူ့ကိုကျွန်တော် get layout inflator လို့ပဲနာမည်လမ်းခေါ်လိုက်ရအောင်မယ်ဒါဆိုရင်ဘာရလာပြီလဲ layout inflator ရလာပြီအဲ့တော့ဒီကျွန်တော်နာမည်စလုံးပေါင်းမားနေလို့ layout inflator လို့ပြောင်းလိုက်ဒီမှာလည်းကျွန်တော်စလုံးပေါင်းမားမယ်ထင်တယ် change to get layout inflator okay မှန်သွားပြီအဲ့တော့ဒီ get layout inflator လို့ရယူလိုက်တာနဲ့ကျွန်တော် layout inflator object တခုရလာပြီ။ဟုတ်ပြီနော်။ layout inflator class ရဲ့ object ရလာပြီ။ class ရဲ့ object ရမှာတော့ class မှာရှိတဲ့ static method ဖြစ်တဲ့ inflate ကိုလွယ်လွယ်ကူကူခေါ်လို့ရတယ်။ဘာအောင်ခမလေးတစ်ချက်ပြကြည့်မယ်။ static method ဖြစ်တဲ့အဲ့ဒီ inflate method ကိုကျွန်တော်လမ်းခေါ်မယ်။အဲ့တော့လမ်းခေါ်ကြည့်မယ်ကျွန်တော်တို့လမ်းခေါ်ကြည့်မယ်ဆိုတော့ကျွန်တော်တစ်ခုပြပြအောင်မယ်။ပြောစရာမလိုပါဘူးပြောပြီးသွားပြီအဲ့ layout inflator method ကခေါ်တဲ့အခါကျရင် parameter နှစ်ခုပါမယ်ပြောတယ်ခေါ်လိုက်တာနဲ့ဘာတစ်ခုဖန်တီးမလဲကျွန်တော်တို့ view တစ်ခုကိုကျွန်တော်တို့ဖန်တီးပေးလိုက်မယ်အဲ့တော့ view ကိုကျွန်တော်တို့အရင်တိစောက်လိုက်မယ် view v x equal to ဆိုပြီးတော့ lf ဒီ layout inflator object အပေါ်ရလာတဲ့ object ထဲမှာ dot ဆိုပြီးတော့ static method ဖြစ်တဲ့ inf led inflate ကိုလမ်းခေါ်လိုက်အပေါ်ဆုံးတစ်ခုပဲယူထားမယ် parameter နှစ်ခုပဲပါတယ်အဲ့တော့ပထမ parameter ကပါတယ်လေကျွန်တော်တို့ view ကိုဖန်တီးချင်တာ very soft ကနေ view ကိုဖန်တီးမအောင် very soft ကလည်း heavy custom xml ဆိုတဲ့ button တစ်လုံးနဲ့ရှိရ resort ကနေ xml view ကနေအဲ့တော့အဲ့ကောင်လမ်းညွှန်ပြီး r.layout. button လုံးနဲ့ရှိတဲ့ custom button ကဲပြီးရင်ကျွန်တော် root ကပါထားမယ်လောလောဆယ်နားပဲထားမယ်လို့ပြောထားတယ်ဘာမှစိတ်မပူနဲ့ဒီနားနဲ့ပဲမိတ်ဆွေကိုလေ့လာထားအောင်ပြီးရင်ကျွန်တော်ဟိုအိတ်ထက်ပူတဲ့လေးနဲ့တဲ့ဥစ္စာရှိတယ်မှာပါရမီတာ3ခုရှိတယ်3ခုမှာ true ရှိတယ် false ရှိတယ်ဒါတွေတော့လေ့လာမယ်မိတ်ဆွေလောလောဆယ်မသိသေးရင်အာယုံမစားနဲ့ကိုကိုဒုက္ခမခံနဲ့ရပြီဒီလောက်ပဲအဲ့တော့ကျွန်တော်နားထားထားလိုက်ပြီ as subtraction layout parent layout parent subtraction လောက်ခိုင်းတယ်ကိုလို့ရှိဦးနဲ့ကျွန်တော် import တစ်ချက်လောက်ထားအောင်ပဲဘာဖြစ်လို့ဒီကလာပြီးတော့ကျွန်တော်တို့ပြက်နာရှာတာလဲဆိုတော့
Shutting down. The emulator may have phone with no sample away. May that one will do phone and send it to open a machine. Piano in the mail, you know. Bama action machine. Pop piano in the machine. And all run like you run like a Leo inflator sample. Ma, Cooper, him, I don't run like it. And I saw Viva Yala, we yala, don't suck me short. Yai, be made my lavish, but I need to know me in the anime. My patane. And any better liga. Origination ni yala maho babu jono balo ne yala le Leo inflator ma sura class ko down ne tu dia static matter inflate ko down bi do dynamically inflate lo lo yala da me su odi ga na le ya ma hello inflate lo la yala le object ga ba object le view object ko ai view object ko ya bi do jono the lo ya bi be de o le chai de de o the lo the related layout the la the da le hobi pi yo naw se na le ya ma parameter na khu ba de prama parameter resolve ကျွန်တော်တို့ button ကို phant ဒီမဲ့ resort ပဲ resort ကနေယူပြီးတော့ button ကို phant ဒီမှာလဲနံပါတ်1 parameter ကတော့ na တော့မဟုတ်ဘူး တကယ်တော့ view group ဆိုတာ hey button မှာ view group တစ်ခု ထည့်အောင်မလား သူ့ရဲ့ အမေ ပေါ့ အမေ တယောက် ပါအောင်မလား အခုကျွန်တော် တစ်ခု ပြောပြမယ် အမေ ဆိုတာ ခဏကြာရင် မိတ်ဆွေ သိလိမ့်မယ် ဒီမှာမှ ကျွန်တော်တို့က အဆုံး ဖြတ်လိုက်တဲ့ ဒီမှာ လာ ကြည့်ရင် တစ်ချက် ကြည့်လိုက်ရင် ဒီလိုရှိနေ တကောင် အမေ ပေါ့ နော် linear လေးက အမေ ဒါ တာသမီ ဘာဖြစ်လို့လဲ သူ 1 byte ထဲမှာ ရှိရလိမ့် နော် မှာ तू अपने तू अपने थे मामा बताया शीन ना अमी बो अरे अमी ने थे लो यार है अमी मैं बाबे ने ले तू बाबू ले थे लो यार है बाबू बाबू थे ना आने जरी शीन है अबे आने जरी बाबू जो नोट यू मसाइड यू लो द लियो इन्फ्लेटर नाले बाबू बाबू यू साइड या आने जरी बाबू यार साजीसे साजीसे उन्हें खोवा में नोट ဒီတင်ကတော့တော့လောက်ပဲကျွန်တော်တို့နောက်တင်ကတော့မှာမိတ်ဆွေတို့ကိုဒီထက်အဆင်ပြေတာပို့ပြီးသင်ပေးမယ်လေးရောက်အင်ဖလက်တာအကြောင်းပါပဲကျေးဇူးများတင်ပါတယ်1 ကိုလာပါကိုရိုမီဒီယာ.com ပါ